မင်္ဂလာညချမ်းပါရှင်2024ခုနှစ်မေလ20ရက်နေ့ရေဒီယို energy ပြည်တွင်သတင်းတွေကိုတင်ပြပေးသွားပါမယ်ကျမကတော့ຫນွေဦးမော်ပါ new dolan ဟာလက်နက်ကိုင်း dolan ရေးတစ်ခုတည်းမဟုတ်ပဲဗန်နာရေးနိုင်ငံသားရေးလည်းစစ်မျက်နှာပွင့်တိုက်နေကြောင်းပြည်တော်စုဝင်ကြီးဦးတင်ထွန်းနိုင်ပြောကြားတဲ့သတင်းကိုတင်ပြပေးချင်ပါတယ်ရူဒေါ်လေးဟာလက်နက်ကိုင်းဒေါ်လေးတခုတည်းမဟုတ်ပဲဗန်နာရင်နိုင်ငံသားရေးနဲ့စစ်မျက်နှာပွင့်တိုင်နေကြောင်းပြည်တော်စုဝင်ကြီးဦးတင်ထွန်းနိုင်ကမေလ19ရက်ကိုရီးယားနိုင်ငံတွင်ကျင်းပသောလူမှုတွေ့ဆုံပွဲတွင်ပြောကြားခဲ့တာဖြစ်ပါတယ်။ဒီဒေါ်လေးရဲ့စစ်မျက်နှာသည့်လက်နက်ကိုင်းဒေါ်လေးတခုတည်းမဟုတ်ဘူးဗန်နာရင်နဲ့စစ်မျက်နှာနိုင်ငံသားရေးနဲ့စစ်မျက်နှာပဲနိုင်ငံတကာကဘလောက်ပဲဒါကြီးကမတရားဘူးပြောပြောတိမတ်ပြုချင်းပြုနေမှာပဲခုမင်းအောင်လိုင်းကယူကောက်ပွဲလုပ်ဖို့စီစဉ်နေတယ်2025ဇူလိုင်နောက်ပိုင်းလောက်လုပ်ဖို့ရှိတယ်။အဲ့ဒီယူကောက်ပွဲဟာဘယ်လို့မှတရားမျှတစရာအကြောင်းမရှိဘူး။ဒါပေမဲ့မြန်အောင်လိုင်းနဲ့ပလဲနံပတ်တဲ့နိုင်ငံတချို့ကဒါကိုတရားစီဖြစ်စေမတရားစီဖြစ်စေအတိအမှတ်ပြုမှာပဲ။ကျွန်တော်တို့ဟာရန်သူရဲ့ခြေလှမ်းကိုအမြဲတွေ့ချက်နေရတယ်။ဗန်နာရေးဆိုလဲရန်သူဘဲကပတ်စံအများဆုံးဝင်တယ်လဲပေါ့လို့ဝင်ကြီးကဆိုပါတယ်။စစ်ကောင်စီဝင်ငွေရလမ်းဖြစ်တဲ့မြန်မာဘီယာအားမတောက်သုံးရန်ကမ်ပိန်းဆင်နွှဲခဲ့ရာလက်ရှိမှာမြန်မာဘီယာရောင်းအားကြာဆင်း၍စစ်ကောင်စီအထိနာခဲ့ကြောင်းစကောင်စီကိုပြည်သူလူထုမှကံ၃ပါးလုံးနဲ့ပါဝင်တော်လှန်နိုင်တယ်လို့ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကဆိုပါတယ်ရှင်။ရိုက်ကော့ကျင်းအောင်တွင်ရှိနိုင်ငံအကျဉ်းသားအကျဉ်းသူများပါဝင်ကျင်းသားများကိုကျင်းအောင်မှကောင်းမွန်စွာမကြွေးမွေးနိုင်တော့ဘဲစံငပိနဲ့စားကြံကိုသာကျွေးလျက်ရှိတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။ရိုက်ကော့ကျင်းအောင်တွင်ရှိနိုင်ငံအကျဉ်းသားအကျဉ်းသူများပါဝင်ကျင်းသားများကိုကျင်းအောင်ကနေကောင်းမွန်စွာမကြွေးမွေးနိုင်တော့ဘဲစံငပိနဲ့စားကြံကိုသာကျွေးလျက်ရှိတယ်လို့မေလ20ရက်နေ့မှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံအကျဉ်းသားများကွန်ရက် PPNM ကအသိပေးဖော်ပြပါရတယ်။လက်ရှိချိန်မှာကျင်းအောင်တွင်တက်ဆွဲထားတဲ့စကောက်စီတက်ဖွဲ့ဝင်များပင်လျက်ရိခါကိုချွေတာစားတောက်နေကြရတာဖြစ်တဲ့အတွက်ဘိုက်ကော့ကျင်းအောင်တွင်ရှိနိုင်ငံအကျဉ်းသားအကျဉ်းသူများပါဝင်ကျင်းသားများကိုကျင်းအောင်မှပုံမှန်ကျွေးရန်သတ်မှတ်ထားတဲ့ဓမင်ပဲဟင်းနဲ့တပတ်စာသားဟင်းလေးတုံးကိုပင်ကောင်းမွန်စွာမကျွေးမွေးနိုင်တော့ဘဲဆန်ငပိနဲ့စားချမ်းကိုသာကျွေးလျက်ရှိပါတယ်လို့ PPNM ကဖော်ပြပါရတယ်။စင်ကာလာအဖြစ်6လကျော်သည့်အထိစံကြမ်းနှင့်ငပိနိုင်ငံကအသက်မတည်အောင်အားပြုစားတောက်နေကြရသည့်နိုင်ငံအကျဉ်းသားများဟာဗီတာမင်ဓာတ်ပြည့်ဝသည့်အစားတောက်များကိုကောင်းစွာစားတောက်ရမှုမရှိခြင်း၊ချုပ်ခန်းပြင်ပတွင်သွာလာခြင်းလွန်စွာနေပါပြီးကိုယ်လက်လုံရှားအားကစားများလုပ်ခွင့်ကန့်သက်ခံထားရသည့်အတွက်လက်ရှိချိန်တွင်ကိုယ်ခန္ဓာများချိနဲ့လျက်ရှိပြီးချို့နိုင်ငံအကျဉ်းသားအကျဉ်းသူများမှာထောင်ခေါက်တုပ်ဆွဲခြင်း၊၄ပြက်ယောဂဝေဒနာကဲ့သို့ဝေဒနာကိုခံစားနေရသူများပြားလာတယ်လို့သိပေးဆိုပါရစေ။ကျင်းအောင်တွင်စားတောက်ရေးပြက်လက်မှုကိုချိန်ကြာမြင့်စွာခံကြရမည်ဆိုလျှင်လက်ရှိကျန်းမာရေးချုပ်ရင်းလာသူများသည်အာဟာရပြက်လက်၍ချိန်မီ၍တည်ဆုံသွားနိုင်သည့်အနေနှင့်ရင်ဆိုင်နေကြရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံအကျဉ်းသားများကွန်ရက် PPNM ကဆိုပါတယ်ရှင်။ထိန်းချုပ်နယ်မြေတွင်လူမှုဝန်ဆောင်မှုပေးတဲ့ဝန်ထမ်းတွေကိုစစ်ကောင်စီဘက်တော်သားလုပ်မယ်ဆိုရင်ရေးယူမယ်ဆိုတဲ့သတင်းကိုတင်ပြပေးပါဦးမယ်။ဝန်ပြည်ထောင်ပါတီဆရာနာရှင်တိုက်ဖြတ်ရေး MSPAD ဟာသူတို့ရဲ့ထိန်းချုပ်နယ်မြေတွင်စစ်ကောင်စီအုပ်ချုပ်ရေးနေရာအောက်မှာလုပ်ကိုင်ခဲ့သည့်တိုင်အောင်ပြည်သူတွေကိုဝန်ဆောင်မှုပေးနေရတဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုမူလအတိုင်းဆက်လက်ထားရှိမယ်လို့ပြောဆိုလိုက်တယ်လို့မောင်သတင်းဌာနကဖော်ပြပါတယ်။ဒါပေမဲ့ကိုယ့်ရဲ့အဓိကတာဝန်ကိုလုံဆောင်တာမျိုးမဟုတ်ပဲစစ်ကောင်စီဘက်တော်သားအနေနဲ့လုပ်ကိုင်နေမယ်ဆိုရင်တော့ရေးယူမှုတွေရှိလာမှာဖြစ်ပါတယ်။ NMSPAD 3လပြည့်တဲ့အနေနဲ့ကျင်းပတဲ့ online တွေ့ဆုံပွဲနဲ့ပတ်သက်ပြီးမေးမြန်းချိန်မှာNMSPAD ရဲ့ပြောခွင့်ရသူနိုင်ပညာမွန်ကမောင်းကိုခုလိုပြောခဲ့တယ်လို့သိရပါတယ်။ဝန်ပြည်သစ်ပါတီဆရာနာရှင်တိုက်ဖြတ်ရေး NMSPAD ရဲ့ online တွေ့ဆုံပွဲကိုမေလ19ရက်မှာပြုလုပ်ခဲ့တာဖြစ်ပြီးသုံးလတာအတွင်းနိုင်ငံရေးစီးရေလှုံ့ဆော်မှုတွေကြောင့်ရှင်းပြခဲ့ကြပါတယ်။ online တွေ့ဆုံပွဲကိုမွန်တန်ကားတော်တွေပါဝင်ပြည်ရင်းပြည်ပကမွန်ဖွဲ့စည်းပေါင်း30နဲ့ဖိတ်ကြားထားသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။NFSPAD ဟာပြီးခဲ့တဲ့ဖေဖော်ဝါရီ14ရက်နေ့မှာစစ်ကောင်စီကိုပြန်လည်တိုက်ခိုက်သွားမယ်လို့ကြေညာခဲ့တဲ့အဖွဲ့ဖြစ်ပြီးသုံးလနာတွင်တော်လင်းပူပေါင်းတပ်ဖွဲ့တွေနဲ့အတူတိုက်ပွဲတွေပေါ်ဆောင်နေတာဖြစ်ပါတယ်ရှင်။လန်ဒန်မြို့လယ်ရှိ The Company Store ရုပ်ရှင်ရုံ၌ The Broken Dreams နဲ့တတိယနှစ်ပွင့်လန်းချစ်တော်ပန်းများတော်လင်းရန်မုံငွေရုပ်ရှင်ပြပွဲအောင်မြင်စွာကျင်းပခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။မေလ16ရက်နေ့မှာလန်ဒန်မြို့လယ်ရှိ The Company Store ရုပ်ရှင်ရုံ၌ The Broken Dreams နှင့်တတိယနှစ်ပွင့်လန်းချစ်တော်ပန်းများဒေါ်လင်းရဲ့မုံငွေရုပ်ရှင်ပြပွဲကိုအောင်မြင်စွာကျင်းပခဲ့တယ်လို့သတင်းရရှိပါရယ်။ဆိုပါခန္ဓာတို့ UK ရောက်ဒေါ်လင်းမိသားစုများလာရောက်အားပေးကြည့်ရှုခဲ့ကြပြီး Energy UK ကိုယ်စားလှယ်ဒေါက်တာတက်ကူကမှတက်ရောက်၍တက်ရောက်လာသူများနဲ့ရင်းရင်းနှီးနှီးတွေ့ဆုံစကားပြောခဲ့ကြပါရယ်။The Broken Dreams နဲ့တတိယနှစ်ပွင့်လန်းချစ်တော်ပန်းများဒေါ်လင်းရဲ့မုံငွေရုပ်ရှင်ပြပွဲကိုနိုင်ငံသီးသီးမှလည်းပြသလျက်ရှိပါရယ်ရှင်။
ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းဒီဟန်နဲ့ Carshell တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။